ကိုကအမှုပညာချစ်တော့အလုံးမလုံးပွဲလည်းမနေနိုင်ဘူးအဲ့တော့အချင်းလေးရောလိုက်ဆိုတာပေါ့လေပွဲတွေအခုလိုကုမ္ပဏီပွဲတွေမမွေးနေပွဲလေးတွေစတေးရှိုးလေးတွေမဆိုးဖြစ်တယ်ပေါ့လေနော်ဟိုနေရတော့မထွက်ပါဘူးပထမ3လမှာပေါ့စက်တင်ဘာအောက်တိုဘာလောက်ကျတော့မှခရီးပါထွက်လို့ရမယ်ဆိုတော့လေဒီဂျွန်ဂျူလိုင်းနှစ်လကတော့အိမ်မှာနားနေရတာများတာပေါ့ရန်ကုန်ပွဲလေးတွေဆိုတယ်ပြီးတော့မခွေလေးအတွက်လုပ်တယ်အမှုပညာလှူရှာမှုကတော့အလုပ်ပေါ့နေကောင်းလားဆိုတော့ကိုဝင်ဆောင်တဲ့တွေခန်းစားရတဲ့အတိုင်းပဲပေါ့ပထမ3လကတော့နေရာခက်တယ်လို့ပဲအမော်ဖစ်ဆာလည်းအစားတောက်ပြီးပြတ်တယ်နေရာထိုင်ရတာနည်းနည်းအသက်ရှူချက်တာတွေမောတာတွေတော့ဖြစ်တာပေါ့လေနော်ဒါပေမဲ့ဒါအားလုံးအမေဖြစ်လာရင်ခန်းစားမယ့်အရာတွေဆိုတော့ခန်းရတာပဲပေါ့အဲ့ဒါကလေ18 weeks ကျော်မှတည်ရတာဆိုတော့လေဒါလေးလာမိလေးလာတော့မတည်သေးဘူးပေါ့ဒါပေမဲ့ဘာလေးဖြစ်ဖြစ်မမကတော့ချိန်ရပါတယ်အဓိကကတော့အမွာကိုဝင်းဆိုတော့အဲပို့ပြီးတော့လဲ risk လဲများတယ်ပို့ပြီးတော့လဲ blessing လဲခံရတယ်လို့ဖြစ်တော့မမအရာရာဟိုတတ်မှန်ထပ်ပို့ပြီးကယူဆိုင်ရတာပေါ့နော်အစားတောက်စားတာအစားကိုမကြိုက်တာတွေပါစားရတာပေါ့လေကိုကြိုက်တဲ့ဟာတွေလဲရှောင်ရတာပေါ့သူတို့တို့အာဟာရဖြစ်စေမဲ့အရာတွေသူတို့တို့အင်းအားဖြစ်စေမဲ့အနေထိုင်တွေကိုဆင်ခြင်ပြီးတော့နေရထိုင်ရစားရတော့ရတာပေါ့အလုပ်ကလေးတွေကတော့အထုပ်လုပ်ပြီးတော့ဖြတ်လိုက်ရတာနေရတာရှိတော့ဒါပေမဲ့ကလေးတွေအတွက်ပဲခေါင်းထဲမှာဟိုရှိတော့တာပေါ့လေနော်အရာရာသူတို့အတွက်ပဲအဲတွေးပြီးတော့အကောင်းဆုံးလုပ်ဖြစ်တော့တာပါပဲ